ချာစီယာတင်နေပြမာရက်စ်ကာကဆာဖတ်အတင်းနဲ့ရှင်ပြိုင်ခဲ့တဲ့ယူရိုပါကွန်ဖရင့်လီပွဲစဉ်မှာဒဏ်ရာရရှိသွားခဲ့တဲ့တောင်ပံကစားသမားကိုးပါးမှာကိုဟူးဖ်အတင်းနဲ့ပွဲစဉ်မှာပါဝင်နိုင်ဖို့မျှော်လင့်တယ်လို့ပြောခဲ့တာပါမာရက်စ်ကာကကိုးကတခုခုကိုခံစားခဲ့ရပေမဲ့သူ့ကိုကြည့်ရတာအဆင်ပြေပါတယ်ဆေးရဖွဲကသူ့ကိုစစ်ဆေးမှုတွေပြုလုပ်ပြီးသွားပါပြီဘာပြဿနာမှမရှိဘူးနဲ့တနင်္ဂနွေနေ့ကစားမယ်ဟူးဖ်အတင်းနဲ့ပွဲစဉ်မှာသူပါဝင်နိုင်ဖို့မျှော်လင့်တယ်လို့ပြောခဲ့တာပါချယ်ဆီအတင်းကဆာဗတ်အသင်းကို2-6မရှိတဲ့အနိုင်ရရှိခဲ့တယ်။ယူရိုပါကွန်ဖရင့်လီပလေးအော့ဖ်ပထမအကြိမ်ပွဲစဉ်မှာကိုးပါးမှာဟာတကောက်ကျော်တန်ရာရရှိခဲ့တာကြောင့်ပွဲပြီးမှဥမင်တွေကိုတန်ပြီးဝင်သွားခဲ့တာဖြစ်ပါတယ်။ကိုးပါးမှာဟာဒီပွဲစဉ်ရဲ့ပွဲချိန်58မိနစ်မှာလူစားလဲဝင်ရောက်လာခဲ့ပေမယ့်ညာဘက်တကောက်ကျော်တန်ရာကိုစုပ်ကင်ထားတာမြင်တွေ့ခဲ့ရတာကြောင့်ချက်စီအသင်းအတွက်စိုးရိမ်စရာရှိခဲ့တာပါ။ကိုးပါးမှာဟာဟူးဖ်အသင်းနဲ့ပွဲစဉ်မတိုင်ခင်အသင်းရဲ့နေချင်းကအစီအစဉ်ကိုအပြေးအဝပါဝင်နိုင်ပွဲရှိမရှိကိုတောက်ကြနေမှာစစ်ဆေးမှုခံယူဖို့လိုအပ်နေတာဖြစ်ပါတယ်။ပြီးခဲ့တဲ့နွေရာသီကမန်စီးတီးအသင်းကနေရောက်ရှိလာခဲ့တဲ့ကိုးပါးမှာဟာချက်စီအသင်းရဲ့အတွက်ပွဲဥထွက်ရာသီမှာ25ဂိုးသွင်းယူပြီးခြေစွမ်းပြသနိုင်ခဲ့တာကြောင့်မကြသေးခင်က PFA တနစ်တာအကောင်းဆုံးလူငယ်ကစားသမားစုကိုရယူနိုင်ခဲ့တာပါ။ချက်စီအသင်းဟာနီပြမာရက်စ်ကလက်ထက်ပထမဆုံးနိုင်ပွဲအဖြစ်ဆာဗတ်အသင်းကိုအနိုင်ရခဲ့ပေမယ့်အီတလီလူမျိုးနီပြကတော့ကစားသမားတွေအနေနဲ့သူ့ရဲ့စနစ်ကိုတင်ယူဖို့အတွက်အချိန်လိုသေးတယ်လို့ပွဲပြီးမှပြောခဲ့ပါတယ်။ချယ်ဆီအသင်းဟာဩဂတ်25ရက်မှာဟူးဖ်အသင်းနဲ့ပရီးမီးယားလိပွဲစဉ်ပြီးရင်30ရက်မှာဆာဗတ်အသင်းနဲ့ကွန်ဖရင့်လိပလေးအော့ဒူရီယာအကြော့ပွဲစဉ်ရှင်ပြန်ရမှာဖြစ်ပါတယ်။